มาดอตุยแลงก็รอเดตะดออายุงแกโตผิดเด้เลเวลตะคู่เท่มาเนาะจม้าดิเม่งๆเล้เนี่ยจม้าเยอัตตาโกพยาก็ตะตะลงชื่อเสียฉินน่ะบ่ฮู้บุพยาเยบ้งหน่อเท่มาโตบัวละเลยซวยเลยจม้าเยชี้มวนจินโกกွယ်ชินฤกะอลูโลโกซีถั่วละวิ่งกินเนาะยောက်ละเดคามาเดอะปิ๊กโกแลผ่อปะเมผู้อะปิ๊กอาอะปิ๊กนองตายะเลยพยาสีโกเปลี่ยนเลยต้วยส่องบ่ยะด้วยเต็งโกขอส่องน่ะผิดเลยขะติ้งดออะหยาโกร่ออะแท้กะผิดเลยโกร่ออาอะปิ๊กเมงาโรกะลุ่งไหนเดกูတော့ဘုံအဖို့သားဖြစ်တယ်ဖခင်ရဲ့ကြီးမြတ်ခြင်းဖခင်ရဲ့တင့်ကိုကွယ်ကာခြင်းတွေဖခင်ရဲ့တင့်ပေါ်မှာတတ်နိုင်ခြင်းကိုသင်မြင်လာပြီဆိုရင်သင်စိုးရင်ကြောက်ရွံ့ခြင်းတွေမှာရှိတော့မှာမဟုတ်ဘူးရဲရဲစွာနဲ့လောကကိုချီတက်နိုင်မှာဖြစ်တယ်ဖခင်ရဲ့ revelation ကနေတမဟောင်းကနေစပြီးตาရိပ်ตาရိပ်ဒိုးပွားလာတာဖြစ်တယ်ယေရှုခရစ်တော်ဂျေဇုတော်ဆိုရင်တမဟောင်းမှာဝတ်ထားတယ်မပြောသေးဘူးဒါပေမဲ့ဓမ္မသစ်မှာရှိသောယုံကြည်သူတွေကလည်းပုံဝတ်ထားသောဘန္နာဖြစ်တယ်ဂျေဇုတော်ဒီဟုသောခရစ်တော်ကိုသိရတယ်တမန်တော်ရဲ့အသက်တာကိုကြည့်ပါမာတုရအနေနဲ့အကုန်လုံးဆုံးသွားကြတဲ့လူတွေကြီးပဲ။ဘာဖြစ်လို့လူတစ်ယောက်ကသူ့အသက်ကိုတတ်တာတောင်ဂယုမဆိုင်လိုက်တဲ့အထိကိုထိုးနောက်ကိုတဆိုင်မှတ်မှတ်လိုက်နေတယ်။ထိုးအထဲမှာနဲ့နေတော့အရာတွေများများစွာရှိတယ်။